ဆိုတော့ဘာလဲစာရေးဆရာဘွားကလာနှစ်သက်ခဲ့တဲ့ပိတ်သက်ကျွန်တော်တို့ရဲ့ငှက်ကလေးဝေကြီးကမမောင်းမှုမရှိပဲဂီတတန်စင်စစ်စစ်ပြဖြော်ပြရသည့်ပွဲတွေကိုသာတက်ရောက်ဖြော်ပြပေးခဲ့တဲ့သူကိုလန်းလျှောက်ခြင်းတဲ့နေစဉ်ကစာရေးကြပြရေးရတာကိုအလွန်ဝါသနာပါခဲ့ပြီးအချင်းစာသားတွေရေးရကနေမလွဲတာပဲခဏဝဲဆိုတော့ဖြစ်လာခဲ့တဲ့သူကျော်မြင့်လင်းဆိုတဲ့ကလောင်နာမည်နဲ့စာရေးဆရာဘွားကနေအမီတူကလောင်ရှင်တို့ပေါ်ပေါက်လာခဲ့လို့ဆိုပြီးတွိန်နေဆိုတဲ့နာမည်နဲ့ဂီတလောကတွေကိုဝင်ရောက်လာခဲ့ကပိတ်သက်မတိတူမရှိအောင်မြင်ခဲ့ပြီးမြန်မာနိုင်ငံရဲ့ဂီတဘရင်လို့တင်စားခေါ်ကြတဲ့ဒီအောင်မြင်မှုရရှိခဲ့တဲ့ကျွန်တော်တို့ရဲ့ငှက်ကလေးထူးအိမ်တင်ထူးအိမ်တင်ကိုတော့တေယော်ဒီတဲ့ပသိမ်မြို့မှာအဖဦးထွန်းမြင့်နဲ့အမိဒေါ်မြရင်တို့ကနေပြီးတော့ဇူလိုင်လ1ရက်နေ့မှာမွေးဖွားခဲ့ပါတယ်ငင်းနာမည်မှာရှက်ဘဲဦးငှက်ကြီးစသဖြင့်မျိုးစုံခေါ်ကြပြီးအနေတဲ့ငှက်ကြီးဟာငယ်စဉ်ကဆိုင်းတန်ပုံတန်ကြားရင်လေကွေးနေအောင်ကတတ်ပါသေးတယ်။ကျောင်းပရက်တွေဆိုရင်လေဆရာငှက်ဟာရေဒီယိုလေးနောက်ကမခွာဂီတတန်စင်တွေနားထောင်ရတာကိုနှစ်သက်မျက်နှိုးကတည်းကအဲ့ရင်တောင်ရေဒီယိုလေးကိုဖတ်ပြီးမှအိတ်တက်တဲ့သူတယောက်ပါအသက်12နှစ်သားအရွယ်ရှစ်တန်းကျောင်းသားဘွားအရောက်မှာတော့ဂီတနဖျားဖြစ်လာမဲ့ထူးအိမ်တွေကိုအကိုဝမ်းခွဲဖြစ်သူကဂီတလေးလက်ဆောင်ပေးခဲ့ပါတယ်။အဲ့ကစားလို့ကျော်မြင့်လွင်ဆိုတဲ့လူငယ်လေးဟာသူ့ရဲ့နှလုံးသားထဲကဂီတကိုနိုးထက်လာခဲ့ပြီးဖခင်ဖြစ်သူရဲ့အကြိမ်ကြိမ်တားဆီးနေတဲ့ဂျားကနေဂီတကိုခိုးပြီးတင်ယူခဲ့ပါတယ်။အဲ့နောက်မှာတော့အထက်တန်းအောင်လို့တက္ကသိုလ်ကိုအရောက်မှာတော့သူ့ရဲ့အိမ်မက်တွေကိုအကောင့်တွေဖို့မြို့နယ်ပင်ခရာဖွဲ့တွေကိုဝင်ခဲ့ပြီးဆရာဦးဆက်နဲ့ဆရာဦးကျော်စိမ့်တို့စီမှာဂီတပညာကိုရသလောက်တင်ယူခဲ့ပါတယ်။တက္ကသိုလ်ရောက်မှာတော့တဖုံဖုံကြားခဲ့ရတဲ့အမေရဲ့ဒုက္ခအိုးလေးကိုပြီးခင်ဖြစ်သူကငါသားရင်ဒီနှစ်တော့အောင်ဖြစ်ပါကွာဆိုတဲ့စကလုံးလေးနဲ့ပဲသူဟာအောင်မြင်ခဲ့ပြီးမော်လမြိုင်တက္ကသိုလ်ကနေချုပ်ခဗေဒဘွဲရရှိခဲ့ပါတယ်။အဲ့နောက်မှာတော့ကျော်မြင့်လွင်ဆိုတဲ့ကောင်လေးဟာရှက်မှုကျော်ရင်းထက်ရဲတင်ရန်ဆိုတဲ့ကလောင်ပြည်လေးနဲ့စာရေးဆရာကြပြဆရာလောကမှာကျင်လည်နေခဲ့ပါတယ်။ဒီလိုနဲ့ပဲတချင်းတွေကိုသာရေးဆက်တီးကုန်းခြင်းပြီးတချင်းမဆိုခြင်းတဲ့ကျော်မြင့်လွင်ကိုမော်လမြိုင်ကအစိုးရဖြစ်ခြင်းသူခြာတိတ်လေးတယောက်ကသူ့ကိုတချင်းများစွာရေးဆက်ခိုင်းခဲ့ပါတယ်။ဒါပေမဲ့ဘဝရဲ့တဆိချို့ပြောင်းလဲခဲ့ပြီးကျော်မြင့်လွင်ဆိုတဲ့ကောင်လေးကနေဓမ္မဂီတလောကရဲ့နဖျားသူ့အိမ်သိရေလို့ဖြစ်လာစေဖို့အကြောင်းဖန်လာခဲ့ပါတယ်။မော်လမြိုင်ကအစိုးရဖြစ်ခြင်းသူခြာတိတ်ကလေးဟာသူ့အိမ်စီကိုရောက်ရှိမလာတော့ပဲပျောက်ဆုံးနေတဲ့အချိန်မှာတော့သူဟာသူရေးထားတဲ့တချင်းတွေကိုဘယ်သူမှမဆိုလဲနေငါကိုယ်တိုင်တီးဆိုမယ်ဆိုပြီးတချင်းသွင်းဖို့ရန်ကုန်ကိုထွက်ခွာလာခဲ့ပါတယ်။ရန်ကုန်ရောက်မှာတော့အနွယ်ထားလမ်းပေါ်ကအကျုပ်ဆိုင်ကိုတီးဝိုင်းကိစ္စဝင်မေးခဲ့ပါတယ်။ဖြစ်ချင်တော့အကျုပ်ဆိုင်ပိုင်ရှင်ကအက်စစ်အဖွဲ့ကကိုစိုးအောင်အကိုနဲ့တွေ့ခဲ့ပြီးဘယ်နယ်ကလဲလို့မေးတော့ပသိမ်ကပါလို့ပြန်ဖြေလိုက်တဲ့အချိန်မှာအကျုပ်သူကပသိမ်ကဆိုမင်းအောင်တို့လိုတချင်းတွေနေမှာပဲအက်စစ်ကဓာတ်ရုပ်မတီးဘူးကွာဆိုပြီးပြောလွတ်တာခံလိုက်ရပါတယ်။ဒီလိုနဲ့တချင်းသွင်းပြီးလို့ဖြန့်ချီဖို့ဖြစ်လာတဲ့အချိန်မှာတော့ကျော်မြင့်လွင်ဆိုတဲ့နာမည်နဲ့စာရေးဆရာတယောက်ရှိနေခဲ့တာကြောင့်နာမည်ပြောင်းဖို့ကိုငှက်ဟာ2ပတ်လောက်ပျောက်သွားခဲ့ပြီးပြန်လာတဲ့အချိန်မှာတော့ထူးအိမ်တင်းဆိုတဲ့နာမည်နဲ့ပထမဆုံး11ဖြစ်နိုင်ဘောကမျက်ရည်စက်များကိုထုတ်လုပ်ခဲ့ပြီးတတိုင်ကလုံးအတိုင်းအတာဒီမသိသူမရှိဖြစ်လာခဲ့ပါတယ်ထူးအိမ်တင်းရဲ့အချစ်တွေကအချစ်ဆုံးရာတစ်ခုဆိုရင်တော့သူ့ရဲ့ရင်သွင်းငယ်မွန်ပမာကပြားမာလေးမီကိုထောလေးပါမီကိုထောလေးဟာလည်းဖရေးသွေးပြီးတကယ်ကိုပဲရင်ကျေးတိမ်ဝေးပြီးချစ်စရာကောင်းလာတဲ့ဖရေးလူသမီးလေးပါပန်းလေးထက်ကိုပုံမွေးတာအရာတွေမျိုးတွေးစီးရဲလို့စိတ်ကူးလိုက်ပါဘာမှမရှိဘူးဟုတ်ပါဘူးစမ်းသက်မတိတွေ့ဘူးတဲ့ music form လေးစမ်းသက်တိတွေ့နေတာမလုပ်ဘူးတဲ့အလုပ်ခုလုပ်ကြည့်နေတာဒါပါပဲ